ကျွန်တော်တို့နိုင်ငံမှာရှိတဲ့စားသောက်ဆိုင်များပြန်လည်ဖွင့်လှစ်နိုင်ရန်စားသောက်ဆိုင်ပန်းရှင်နဲ့ဝန်ထမ်းများလိုက်နာအမယ်စီမင်းစည်းကမ်းချက်တွေကိုစားသောက်ဆိုင်လုပ်ငန်းရှင်များအသေးနဲ့ဆွေးနွေးညှိနှိုင်းထားကြောင်းတိုင်းဒေသကြီးကျန်းမာရေးဦးစီးမှုဒုတိယညွှန်ကြားမှုချုပ်ဒေါက်တာထွန်းမြင့်ကပြောကြားပါတယ်ကျွန်တော်အားလည်းဆက်သွယ်နေကရန်ကုန်မြို့စုတွေဖျားနာမှာရှိတဲ့ Stop COVID-19 Yellow Campaign Kanama, Dudia Jun Chai Mucho, Doctor Tominga, Media Man, and Twist of Mimians in my Pioja Kerabi Pari. ကျွန်တော်စားသုံးပြီးဒီကလိုက်နာမယ်ချက်ပြီးစားသုံးဆိုင်ပိုက်ရှင်တွေကလိုက်နာမယ်ချက်ပြီးစားသုံးဆိုင်ဝန်ထမ်းတွေကလိုက်နာမယ်ချက်ပြီးဒီချက်တွေကိုလည်းကျွန်တော်တို့ကဆွေးနွေးညှိနှိုင်းထားတာရှိပါတယ်ဟုတ်ကဲ့ပါဒါစံခွဲရနေပြီးတော့ကျွန်တော်တို့ဘဟုကညွှန်ကြားလာတဲ့အခါကျရင်ကျွန်တော်တို့အစင်းလေးပြောင်းပြင်ဆင်ထားတဲ့အခြေအနေပါပဲ ဟုတ်ကဲ့ပါဟုတ်ကဲ့အားစုဖေရောလူမျိုးခွင့်ပြုမယ်ဆိုတာမျိုးတော့ပြောလို့ရတာတော့ကျွန်တော်တို့ရှိပါတယ်ဗျဟုတ်ဒီလိုလူလူအနေနဲ့ကျွန်တော်တို့ကိုဗစ်-19ကာကွယ်ရေးနည်းလမ်းတွေကိုလိုက်နာလာကြတဲ့အခါကျရင်တော့တဖြည်းဖြည်းတိုးမြင့်ပြီးဖြေလျှော့ပြီးတော့ဆောင်ရွက်လာကြမှာဒါတော့အသေးကြပါပဲအဲကြောင့်မို့ပြည်သူလူထုအနေနဲ့ရောကိုဗစ-19ကာကွယ်ရေးနည်းလမ်းတွေကိုပုံမူလိုက်နာလေး
ဒီတိုးမြင့်လျှော့ချမှာဟာအသေးစားဖြစ်ကြောင်းဒေါက်တာထွန်းမြင့်ကဆက်လက်ပြောကြားပါရစေ။ရန်ကုန်တိုင်းဒေသကြီးတွင်းမှာရှိတဲ့မြို့နယ်တွေမှာစားသောက်ဆိုင်နဲ့လက်ဖက်ရည်ဆိုင်များ၊ဆိုင်ထိုင်စားသောက်ခွင့်ပြန်လည်ရရှိရန်2019ခုနှစ်နိုဝင်ဘာလကတည်းကတပ်ဆိုင်ရာဌာနများသို့တင်ပြထားကြောင်းစားသောက်ဆိုင်လုပ်ငန်းရှင်များအသင့်ဥက္ကဋ္ဌဦးနေလင်းကပြောပါရစေ။ဒါပြင်စားသောက်ဆိုင်များခက်ခ
ကိုဗစ်19ရောဂါကြောင့်ဖြစ်ပေါ်နေသည့်အရေးအဆိုင်များကိုစီကံများနဲ့အညီစစ်ဆေးခြင်းများပြည်ထောင်ပြည်ညာပြုလုပ်တင်ကြောင်းတင်ပြထားရလို့လည်းဦးနေလင်းကဆက်လက်ပြောပြပါတယ်။ကိုဗစ်19ရောဂါကဇာတိတကူးကဲ့သို့ကမ္ဘာပေါ်မှာကူးစက်ဖြစ်ပွားနေပြီဖြစ်ပြီးကာကွယ်ရေးစီမင်းစီကံတွေကိုကြီးကြစွာဆက်လက်လိုင်းနာမည်ဟု ကျမကြီးနေအားစားဝင်ကြီးဌာနက2020ခုနှစ်ဒီဇင်ဘာလ22ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်။